အားလုံးမင်္ဂလာပါကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာသတင်းထုတ်လေးရှိတာဖြစ်ပါတယ်ဟိုးတနေ့ကဒီ Yes လေးရောက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုပြေးတဲ့သတင်းအားလုံးလည်းသိပြီးသားဖြစ်မှာပါဗောနော်အဲ့တော့အဲ့တုန်းက Yes လေးရောက်ပြေးတဲ့ခါမှာလည်းတော်တော်လေးကိုနာမည်ကြီးသွားဖြစ်ပါတယ်ဗောနော်ဒါပေမဲ့ဒီနေ့မှာတော့ဒီစစ်တပ်စခန်းကဗောနော်စစ်သား68ရောက်တော့မှဒီဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားတဲ့ဗီဒီယိုဖိုင်ရဲ့တရင်လေးရဲ့ကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့သူတို့68ရောက်တော့မှเนาะဒီဘင်္ဂလားဒေ့ရှ်ကဒီရွာသားတွေကဘယ်လိုမျိုးသူတို့ကိုကယ်ဆယ်ထားလဲဆိုတဲ့ဗီဒီယိုဖိုင်လေးတွေပေါ့เนาะကျွန်တော်ကြည့်ရမှာဖြစ်တယ်ပြီးပြီဆိုရင်ကြော်မျိုးမင်းကပေါ့เนาะဒီရဲစလေးရောက်ပြေးတော့ကအကိစ္စကိုသူဘယ်လိုမျိုးပြောထားလဲဆိုတဲ့ဗီဒီယိုဖိုင်ရဲ့နောက်ဆုံးမှာဘိုးကြီးနေမျိုးစင်ကဒီနေ့လိုက်လွင့်ပြီးပြောထားတဲ့ဒီတရင်တူးလေးတွေပါတဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်เนาะโอเคပထမအဦးဆုံးဒီဖက်ဆစ်စစ်တပ်ကစစ်သား68ရောက်ဘယ်လိုမျိုးထွက်ပြေးရလဲဆိုတဲ့ဗီဒီယိုဖိုင်လေးကျွန်တော်တခြားတော့ကြည့်လာအောင်เนาะနော်စကန်မှာပြေးလာတယ်။ပေါ်စံဒုက္ခလားဒုက္ခဒုက္ခလား။ဒီကဘက်ကကမ်းတနက်တွေတို့အဲ့မှာအဲ့ရပါနော်။တနက်တွေအပြင်မှာတို့ခန်းခံပုံစံပေါ့နော်။ထိမ့်သိမ့်ခဏထိမ့်သိမ့်ခံရတာပေါ့နော်။ဒီပီကူလာအလားတကောနေတော့တတ်တယ်ရောနေတယ်။ဘာကြီးလဲ။ဒီလက်ကလေးတွေမြောက်ပြီးတော့အဆွေမေ။ဘုံမှာချနေရောနော်။တန်နေချနေတာ။ဒီနာကင်းခေါ်လိုက်။အေးပြန်တော့ဘင်္ဂလားဒေ့ရှ်စစ်တပ်ကရောလာပြီးတော့သူတို့ကယ်ပေးရတာပေါ့နော်အဲ့ဘာဘာကျုပ်ရွာသားတွေကနော်တေချာပြလမ်းတွေကိုလိုက်ပြမိနေရှေ့တော့ကွဲပါမယ်နော်ဘာကျုပ်စောစောလေးနဲ့ပြီးနေတယ်အတော့ဟင်းဘုရားနော်ဗီယက်နမ်တခြားနိုင်ငံကိုပြည်နေရတယ်နိုင်ငံပေါင်းလဲစုံနေပါပြီတရုတ်အိန္ဒိယဘင်္ဂလားဒေ့ရှ်အဲ့ဒါကဘာလဲဟေးဟေးတရတ်တရလာအော်ဟိုရရဟိုရရဘယ်ခေါ်ပါချာတော့ပြနေတော့ဟိုကခါရဟောခါရဟိုကြီးဟိုကြီးဟဲ့ဘယ်လိုခေါ်နေလဲခါရဟိုရရနော်ဘီဒီရဲ့ပြာဘာသာမို့ဘာကဲမဟာဝေးရနေလိုက်ခါနော်ပြီးလာဆက်ပြီးတော့ကွဲပါနော်ကဲနောက်တစ်ဗီဒီယိုနောက်တစ်ဖိုင်ထက်ကြည့်အောင်နော်ကွာရရဒါဘင်္ဂလားဒေ့ရှ်ဘက်ကိုရောက်လာပါတော့အမဆလာမ်လေကူမက်ကြီးအာမင်းဟုတ်ဒီဆော့ပါဘူးဟုတ်ကဲ့ဘာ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 ကဲဒါတော့เนาะစစ်သား68ယောက်ဒီနေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့68ယောက်ရဲ့ဗီဒီယိုဖိုင်တွေဖြစ်တယ်ဗောနော်ဒီမှာเนาะအချက်နဲ့နောက်ကျတဲ့ခြေတော်တစ်ဆက်ဖောက်ဗောနော်ပြေးမြန်သွားလို့နည်းနည်းဒီလွတ်သွားတယ်လို့လွတ်သွားတယ်ထင်ပါတယ်เนาะပြေးမြန်တဲ့လူကနောက်ကြတဲ့ခြေတော်တစ်ဆက်ဖောက်ဗောနော်ပြင်းပြတဲ့လူတွေနဲ့လွတ်သွားတာပေါ့နော်အဲ့တော့ဘင်္ဂလားဒေ့ရှ်ကသူတို့ကိုတနက်တွေတင်ဆဲထားပြီးမှကြောင်းတစ်ကြောင်းမှယာယီတဲခုခွင့်ပြုထားတယ်လို့ပြောတယ်ပေါ့နော်အဲ့တော့နောက်ပိုင်းကျရင်နော်သူတို့လေရင်နဲ့တစ်ခါပြင်ကြုံမယ်ပြင်ပြီးတော့ဒီစစ်တပ်ထဲကိုပြန်ပို့ဒီရှေ့တန်းကိုပြန်ပို့မယ်ပေါ့နော်အဲ့တော့သူတို့ဘဝကလည်းတနာစရာပဲနော်လူပြီးကြတော့လဲဟုတ်ပြီကျွန်တော်တို့ဒီရဲစလေးရောက်ဒါတော့ဟုတ်ပြီကျွန်တော်ရဲစလေးရောက်ပြေးတော့ငါပေါ့နော်ဒီဂျုံမင်းကဗာပြောထားလဲဆိုရယ်ဗီဒီယိုဖိုင်လေးကျွန်တော်တစ်ချက်လောက်ကြည့်လာအောင်နော်မြန်မာကဘင်္ဂလားဒေ့ရှ်နေကြဆောင်တက်တဲ့တပ်ဖွဲ့ဝင်ရှိတဲ့နေပြည်တော်မြန်မာရဲတပ်ဖွဲ့14ဦးမြေကြောင်ရဲတပ်ဖွဲ့ဘင်္ဂလားဒေ့ရှ်ဘက်ကို
ထွက်ပြေးတဲ့ကြောင့်သွားရတယ်တဲ့စခန်းတွေကိုဆုံးခွာထွက်ပြေးသွားရတယ်တဲ့မြန်မာ BGF မြန်မာ BGB ပေါ့ Border Gap Police ပေါ့နော်အဲဆလေးကစခန်းဆုံးပြီးတော့ဘင်္ဂလားဒေ့ရှ်ကိုဆွတ်ထွက်ပြေးသွားတဲ့ဖြစ်စဉ်ဖြစ်တယ်ဆိုပြီးတော့ဘင်္ဂလားဒေ့ရှ်မီဒီယာတွေကပေါ်ပြတယ်ဘာလို့ပေါ်ပြလဲဆိုဒီဆလေးရောက်ကပထမဟာနော်ခု68ရောက်ကတက်တက်ဒီရဲဘော်ဆလေးဦးအားတဲ့စခန်းကိုဆုံးရတယ်အဲအဲ့ဒီမှာတော့နေမြန်မာတိုက်ပွဲတွေကြီးကြီးဒီနေ့ဆိုတာတောက်ပြိုလဝဲဘက်ဒီချမ်းဒီမှာတိုက်ပွဲကြီးကြီးဖြစ်တယ်ဒီနေ့ဆိုတိုက်ရတိုက်ပွဲဖြစ်ကြတယ်ဆိုတော့အေးနဲ့ဖြစ်တာမှန်းမသိဘင်္ဂလီနဲ့ဖြစ်တာမှမသိဖြစ်တယ်တိုက်ပွဲဖြစ်တယ်အဖြစ်လို့ထွက်ပြေးရတယ်ပေါ့ဒီနေ့68ရောက်ပြေးတဲ့ဟာတော့ A ရနေတိုက်တာနော်အဲရဲတွေကတော့နောက်ဆုံးစခန်းဆုံးပြေးရတယ်ဖြစ်နေတကယ်ဖြစ်သွားတယ်အဲ့တော့ဘင်္ဂလားဒေ့ရှ်နိုင်ငံသားကြီးဝူကြီးဌာနဘက်ကလည်းဒါကိုအတည်ပြုတယ်သက်ဆိုင်ရာ border back ဘင်္ဂလားဒေ့ရှ်ရဲ့ border gap ဟို force အဖွဲ့ကလည်းအတည်ပြုပေးတယ်မြန်မာနိုင်ငံသားရဲတပ်ဖွဲ့ဝင်14ဦးပါတယ်သူတို့စခန်းတွေဆုံးပြီးတော့ဘင်္ဂလားဒေ့ရှ်ဘက်ကဆုတ်ခွာလာတယ်အဲ့တော့သူတို့ခဏထိန်းသိမ်းထားပြီးတယ်တဲ့ပြောတယ်အဲ့ဒါဒီဖြစ်စဉ်ကတော့ပြောရရင်တော့ဒီဖြစ်စဉ်ကတော့ဒါကြည့်ရတာဖေဖော်ဝါရီလတော့ဖေဖော်ဝါရီဆိုတော့မနေ့ကဖြစ်တာဖြစ်ပုံများပါတယ်ဒီနေ့တော့မဟုတ်ဘူးမနေ့ကနေ့တမီးကနေ့ထဲဖြစ်ပုံများတယ်ဆိုတော့တရင်းတွေကဒီနေ့ထွက်လာတာဆိုတော့ဒီဖြစ်စဉ်တွေကတော့နေဆက်စခန်းတွေမှာတာဝန်ကျတဲ့တပ်မတော်သားတွေရဲတွေအဲ့လိုထွက်ပြေးရတဲ့ဖြစ်စဉ်တွေကတော့အိန္ဒိယဘက်ခြမ်းလည်းတစ်ခါဖြစ်တယ်တရုတ်နယ်မှာလည်းဖြစ်တယ်အာထိုင်းမှာလည်းဖြစ်တယ်ဘူဘင်္ဂလားဒေ့ရှ်မှာဖြစ်တယ်အိန္ဒိယနိုင်ငံ၄နိုင်ငံလုံးတနိုင်ငံမှမလွတ်အောင်ဖြစ်တယ်ပြောတူပြောနော်အိန္ဒိယကို၄နိုင်ငံလုံးပေါ့နော်သူက၅နိုင်ငံရှိတယ်လာအိုတနိုင်ငံပဲကျန်တော့တယ်လာအိုနိုင်ငံကျန်သေးတယ်ဖြစ်တယ်အဲ့တော့ဘာပြောနောက်တစ်ခါလာအိုထွက်ပြေးရတဲ့ဖြစ်စဉ်တွေကြားအောင်လို့တော့မသိဘူးနော်ဒါတော့တကယ်ဖြစ်သွားတယ်ဖြစ်စဉ်ဆိုတော့ဘင်္ဂလားဒေ့ရှ်ကလည်းအတီးပြူထားတာတွေ့ရပါတယ်ဆိုတော့ဒါကသတင်းတစ်ခုပေါ့နော်နောက်တစ်ခုကကျွန်တော်တို့အခြားဟိုကတော့မရှိဘူးဒီနေ့ဆိုရင်ကဲဒါကတော့ဒီ၁၄ရက်ပြည်တော်ကကိစ္စကိုကျွန်မမင်းကအတီးပြူပေးထားတဲ့ပြည်တော်ပေါ့နော်သူပြောသလိုပဲလာအိုတနိုင်ငံတော့ပြည်ကိုကြံသေးတယ်ပေါ့နော်ဘယ်တော့ထပ်ပြေးမလဲမသိကျွန်တော်ကြည့်ကြတာပေါ့နော်โอเคနောက်ဆုံးမှာတော့ကျွန်တော်တို့ဘိုးကြီးနေမျိုးစဉ်ပြောပြီးသတင်းကောင်းတွေပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တစ်ချက်လောက်သွားကြည့်လာအောင်နော်ဆိုတော့ကျွန်တော်ဝင်သွားတယ်။ဟောဘုံဘုံရှင်တော့ရှိနေပြီ။အဲ့တော့ကျွန်တော်ရပတ်သက်ပြီးတော့အာပြည်အာရှင်ကျန်းဖက်ဒီရဲ့မျိုးဝတ်ဒီခန်းမှာကျွန်တော်ပြီးခဲ့တဲ့ရက်ငယ်ကဘုံဘုံရှင်တဲ့မှာပြောခဲ့တဲ့စကားတစ်ခုဒီ VIP တင်ထောက်ကသူ့ page ကနေတင်လိုက်တော့လူပြန်သွားပါတယ်။မှန်တယ်ကတော့ကျွန်တော်အဲ့ဒါဘုံဘုံရှင်တဲ့မှာနေကြတဲ့ပုံနေကြတဲ့ပြည်သူတွေဘဝလူရှိတယ်လေလူနေရတယ်လေကိုယ်တိုင်ဝင်လေ့လာကြည့်တဲ့အချိန်မှာကျွန်တော်ပြောခဲ့တဲ့စကားပါတကယ်တော့ကျွန်တော်အနေနဲ့အဲတစ်ချိန်ပဲဘုံဘုံချင်းနဲ့ရောက်ဖူးတယ်ပေါ့နော်တင်းထောက်တွေလည်းရှိတယ်ဆိုတော့ကျွန်တော်ဝင်သွားတယ်ဟောဘုံဘုံချင်းနဲ့မှာရှိနေပြီပြီပြီဘောကဘယ်လိုရှိပြီလဲဘယ်လိုခံစားရတယ်လဲဘယ်လောက်ထိသူတို့နင့်တာဆုံချုံကြောက်လန့်နေကြတယ်ကျွန်တော်ကိုယ်လေးလေ့လာတာမှန်တယ်တော့ဘုံကျဲတဲ့အချိန်ကတနားရီနီးပါးလောက်ပတ်ကျဲတဲ့အချိန်မှာကျွန်တော်ကအခက်အဲ့တစ်ချိန်ပဲကျွန်တော်အထက်ခဏဝင်ထိုင်တယ်ပေါ့နော်ဝင်ထိုင်တာပေါ့ဒီတော့ကျန်တဲ့ချင်အပြင်မှာကျွန်တော်ထွက်ကြည့်နေတာပါ။အဲဆိုတော့ကျွန်တော်ယုံကြည်တာကကျွန်တော်ဒီကောင်းတာလို့ကောင်းတာဖြစ်မယ်။မှန်တာလို့မှန်တာဖြစ်မယ်ဆိုရယ်ယုံကြည်ချက်ကြောင့်ကြီးစံလက်နက်ဒီလက်နက်ဘေးနဲ့ကျွန်တော်မတည်ဘူးလို့ကျွန်တော်ယုံကြည်တဲ့သူဖြစ်ကျွန်တော်သိပြီးတော့ worry မရှိပါဘူး။ပြီးတော့လည်းကျွန်တော်တို့ကျွန်တော်ဖက်စစ်တပ်ထဲမှာနေခဲ့ဘူးစဉ်ကကြားခဲ့ယုံကြည်ခဲ့ဘူးတာရှိပါတယ်။လက်ပြဘုံတို့မိုင်းတို့ကြီးစံတို့ဆိုတာသူ့နာမည်နံပါတ်နဲ့လာတာတဲ့။ဒီမိုင်းဒီလက်နက်ဟာဒီလူကိုထိအောင်ထိကိုထိတာဒီလိုမထီရအောင်ဆိုထီကိုမထီဘူးဆိုတော့လိုက်ကောအချင်းထောင်ရှိမှကျွန်တော်စကားပြောစင်ကလူ3ယောက်4ယောက်လောက်ရှိတယ်သို့တော့ကျွန်တော်အောက်ထပ်ကိုလာမှန်တဲ့79ဘုံကနိုင်ငံပွင့်တယ်ပြင်းပေါက်တွေကွဲတယ်ဟုတ်တယ်ကွဲတယ်သို့တော့ဥစ္စာတစားကျွန်တော်နှစ်ထင်လာမှန်တယ်ဒါပေမဲ့ကျွန်တော်ကိုအဲမြေဆောက်နဲ့ဒီကဘာဆောက်နဲ့ဒီကမင်းအန်ရရှိရလို့အတိပေးဟုတ်တက်တက်လောက်ပဲရှိပါလိမ့်ကျွန်တော်နှစ်ထင်လာပြီးတော့ထီတယ်ရှက်ပန်သွားတယ်သူစမ်းတာပြောပြတာနော်သူ့နံပါတ်နဲ့သူလာတာသူ့နံပါတ်နဲ့သူလာတာထီချင်ထီကိုထီမယ်ထီချင်ထီမထီဘူးအဲ့တော့ကျွန်တော်အနေနဲ့ဘာမှစိတ်ပူပန်ညာမရှိဘူးအခုဆိုပဲကျွန်တော်မိတ်ဆွေတွေသူတစ်ပြင်းဒီနိုင်ငံတကာကနေပြီးတော့ကုလသမဂ္ဂဘာကမှမြန်မာအရေးဆွေးနွေးတော့မဲ့တောင်းရှိသူတွေရှိဖို့ကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းတော်တင်းကမြို့တစ်မြို့မှာဂျုံခဲ့ရတဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ပို့ပေးထားပြီးဖြစ်တယ်ကျွန်တော်စကားပြောနေတဲ့ကျွန်တော်စစ်ပြည်ဟွာဌာနချုပ်တစ်ခုကိုစီယုံရင်စကားပြောနေတဲ့အချိန်မှာကျွန်တော်လီရင်နဲ့ဘုံကျဲတယ်ဘုံကျဲဘုံကြီးနဲ့တကယ် smart guided missile ဖြစ်တယ်ပေါ့ကျွန်တော်ပြောခဲ့တဲ့ဖမပြောခဲ့တဲ့နေရာကိုကျင်းတည်ကတိထိမှန်ပါတယ်ဘုရားကျောင်းကြီးဟုတ်ပဲပချမ်းနဲ့ဒီနောက်တလုံးကဘုရားကျောင်းတစ်ခုထိတယ်ဆိုတော့ကျွန်တော်ကအဲ့ဒီနေရာကိုပြစ်မယ်ဆိုတာသိလို့အဲ့ဒီနေရာနေခလန်လန်ကင်မရာနဲ့ချိန်ရိုက်ပြီးမတရက်ကြည့်အဲ့ဒီမှတ်တမ်းနေတဲ့ကျွန်တော်တွေးကြောင်တဲ့လူခုတ်ဘူးဆိုတာကိုပြောမှန်တဲ့တရားအတွက်လုတ်ဆရာရှိတာကိုလုတ်ဆရာရှိတယ်လည်းလုတ်ပါဒါပေမဲ့ကျွန်တော်ထက်ပို့ပြီးတော့ရေးရင်းနဲ့သူရဲကောင်းနေသူတော်ရဲကောင်းနေဒီရဲလိုက်ပွဲဝင်စီတော်တွေနဲ့တိုင်းသားတော်လိုင်းတက်ဖို့စီတော်တွေကိုကျွန်တော်ကဥညွတ်အေးပြပါတယ်ဘာလို့ဆိုတော့ကျွန်တော်ထက်ပို့ပြီးရေးရင်
ကျွန်တော်တက်ပို့ပြီးတော့ပေးဆက်ဆွန့်လွန်ဝင်တယ်ကျွန်တော်တက်ပို့ပြီးတော့လုံနိုင်ငံတန်းရှိတဲ့သူတွေဖြစ်ကျွန်တော်ကဂုဏ်ပြုပါတယ်သူတို့လေးဆက်ပြောပြစီတိုင်းကြပါလို့ပါသို့တော့ဒီချောင်းနေပြီးတော့နိုင်စားမဲ့ဘုံကျဲနေတဲ့တကြောင်ဒီသူတို့ဖာပြည်သူတွေဖခင်ချောင်းနေဘာမှမလျှောက်ဘူးဘုံကျဲနေတဲ့တကြောင်မျိုးပြည်သူတွေဆိုရင်ပူဝံမှုနဲ့ဆက်ဆောင်နေကြတာရှိပါတိုးတော့ဆက်ဆောင်စကမ်းလည်းမချမ်းဘူးကျန်ဖက်တွေကဆက်ပြီးရုပ်မာတဲ့ဖက်စစ်တွေကဘုံထကျဲနေပါတယ်။သို့တော့တို့ရဲ့ဘုံကျဲနိုင်စွမ်းကတော့အကန့်အသတ် limit တွေရှိပါတယ်။ဆိုတော့ကျွန်တော်ပြောချင်တဲ့အဓိကအကြောင်းအရာက granny စစ်မြေပြင်ကနိုင်ငံအမြအနှံ့မှာဖက်စစ်ကျန်ဖက်တဲ့တွေရဲ့တီးဆုတ်ခွာကြဆုပ်ပျက်စီးနေတဲ့အပေါင်းအကြောင်းလေးတွေကျွန်တော်ပြောချင်တာပါ။အဲ့လက်တွေတက်တေတာတာကားနဲ့ပြောရရင်ဒီရပိုက်တော်တင်ဖြစ်ခဲ့တဲ့ right ဒီ game EB နဲ့ right commute တင်နေရာမှာဖြစ်ခဲ့တဲ့ဖြစ်စဉ်တစ်ခုကိုကျွန်တော်ပြောပြမယ်။လက်ရှိရပခအဖြစ်တိုင်းမူလှမိုးကျွန်တော်တပတ်စင်တဲ့ကောင်နေရာမှာအစားထိုးရောက်လာတာကဇွန်မင်းလက်ဇွန်မင်းလက်ဆိုတာ37က DSC အပတ်စဉ်30ခွန်ကကျွန်တော်နဲ့တစ်ခွဲတစ်ခွဲတည်းပါနော်30ခွန်ကဆင်းလာတဲ့ပုဂ္ဂိုလ်ပေါ့သူအစ်တရောက်လာပြောပါတယ်ဘိုးဇွန်မင်းလက်ကရင်ကတော့သဘောမနှုံးကောင်းတဲ့သူပါအခုတော့လည်းမသိဘူးပေါ့ဆိုတော့သူပြောချင်တာကသူနဲ့အောက်ခြေကတိုင်းရင်မှုတွေကြာဖြစ်နေတဲ့ပြဿနာသူအပတ်စဉ်30ခွန်အခုဂျပန်မှာသူနဲ့ပြဿနာဖြစ်နေတိုင်းရင်မှုတွေက40ကျော်43 45ကဘောင်မရတိုင်းရင်မှုလောက်กว่ามั้ยဆိုတော့သူเนี่ยเอ่อ9နှစ်10နှစ်လောက်กว่าတော့ဗျจูเนียร์တွေဗျတိုင်းမှုเนี่ย3945ဆိုတော့အခုဆိုရင်ပတ်စဉ်45ကဤဇော်ဝင်ပေါ့ဒုတိယပုံကြီးဤဇော်ဝင်ဘိုက်ကော10နှစ်နာတနေရာမှာဇော်မင်းလက်ကတိုင်းမှုကအရောက်မင်းတီးသွားဒီနေရာသွားရှင်းဟာတိုင်းမှုကျွန်တော်ဒီလိုသွားလို့မဖြစ်ဘူးပပလေရဒီလိုခင်တည်းမဲ့ဒီလက်လက်ကန်တက်ဖွဲ့တွေကပတ်ထောက်ထားတယ်ကျွန်တော်စစ်ကြောင်းဒီဝင်သွားကျွန်တော်အိုတေးมาပေါ့မင်းခိုင်းနေတိုင်းမှုခိုင်းနေခိုင်းနေလို့မင်းမသွားနိုင်ဘူးလားဟုတ်ကဲ့ကျွန်တော်သွားလို့မဖြစ်သွားလို့အဆင်မပြေလို့တင်ပြတာပါခင်ဗျာအစတဖြစ်ပေါ့နော်စကားလေးနှစ်ခိုးလောက်ပဲသူပြန်ပြီးတော့အတိုင်းမှုပြန်ပြောလိုက်တဲ့အချိန်မှာချက်ချင်းအတိုင်းမှုလုတ်တဲ့တော့ကသူတိုင်းမှုမင်းတိုင်းမှုလုတ်ဟောအဲ့တိုင်းမှုအချိုးလေးထက်လိုက်ဆိုတော့အခုလိုက်အဲ့တော့ကျွန်တော်ကကျန်တာလေးအများကြီးပြီးနိုင်ကြကြတယ်အရှိဖက်စစ်တက်ထဲမှာလည်းပဲဘလုတ်ချင်တော့လို့ဟိုဖြစ်ချင်ရဖြစ်ကွာထောင်းနေပဲအကြခံမယ်အချိုးသေးပဲဝင်တော့မယ်ဆိုတော့ခေါင်းတွေကလည်းအများကြီးပေါ့နော်နောက်အခုစစ်တွေဒီစိတ်ကိုပြင်းစင်းလာပြန်ဆင်းလာတဲ့112ပေါ့တနင်္ဂနွေလို့ပတ်ပြီးတော့ဘုံကျဲတက်ဖြတ်နေတဲ့112လေးဂါလာဝိပတ်နောက်ပို့တက်တယ်ပြောရမှာပေါ့တရင်တက်လာတယ်သူ့ရဲ့ဒီနေစိတ်မှာစောင့်တဲ့အဆောင်တက်ကပဲသူစစ်တက်ကဆင်းလာတဲ့သူဖက်စစ်တက်ရဲ့လေးရင်ကိုပဲရခိုင်အေးအေးတက်တော်က drone ဆင်းလာတဲ့အောင်းမိပြီးတော့ဆက်လက်နေတဲ့ဝိုင်းပြကြတော့ဒီရင်တော်ကြီးဆုတ်ပြတ်တဲ့ပျက်စီးသွားဆိုတရင်ကုမနဲ့တက်လာတယ်ဆိုတော့ကျွန်တော်ပြောချင်တာကကြောက်တရားနဲ့လုံးဝဖြီးစည်းနေတဲ့ဂျပန်ဖက်စစ်တပ်ကလက်ပါစီတာဘူးရဲ့ဆေးနေပဲသူတို့ရဲစစ်တင်ပြီးတော့လုံနေကြတယ်လူစိတ်မရှိတော့စိတ်ကြွားစီယူသူစီတွေတော့နေမိတ်ညမိတ်တွေဒီတွေ့တဲ့မြရဲဆက်ဆက်ကိုတတ်ဖြတ်မယ်ပြစ်ခတ်မယ်လက်နက်ကိုရဲကူပြီးတော့ဖြစ်စည်းဖို့ပဲသူတို့ပြင်ဆင်နေတာဆိုတော့ဟိုသူတို့ကိုရန်ပြုတ်ဖို့လာတဲ့အီအီရဲ့တပ်တော်ရဲ့လီရင်လားသူတို့ဖက်စစ်တပ်ကဘုံကြီးပြန်လာလီရင်လားမသိတော့ဒီမှာ chain of command ရောဒီเออดิ sensitive sensitive เนี่ยตัวเนี่ยอติญญ์นี่ก็เปี่ยวซ้องหมดญาတော့ตุลิเนี่ยดูเปลี่ยนผิดผิดสิเนี่ยอะกูเลยท้าชอบผิดล่ะတော့จောက်เตียยังจี้บ่ารู้จริงๆญาแล้วมาลุงจีมูแล้วไม่ใช่หรอกซีเนี่ยเว้ยตัวอ่ะตัดเสร็จนี่แหละยัดเสร็จจ้างจุ้มหมู่กูนี่บลาวยัดเสร็จจ้างจุ้มเลยอ่ะบลาวยัดเสร็จจ้างตัวเลยสุดแล้วยัดเสร็จจ้างจุ้มหมู่เปลี่ยนใส่ลงนี่แหละอมตันมาออนโลชาร์จอ่ะก้องเนี่ยลุภွေซีเตียกอ่ะพัสสิจับแฟตแต่มาสู้ยั่วซะผิดปอนี่บลาวตับเลยนี่บลาวลุเลยนี่บลาวဘယ်လိုရုံမှာဘူးလဲဆိုတော့ရုံမှာမှုပဲပြိုင်ဆိုင်ပြိုင်နိုင်တဲ့ရဝတ်တစ်ခုဖြစ်ပါပြီဖြစ်ပါတယ်တော်တော်ဆိုးတော့ဖက်စစ်ချက်ဖက်တက်ကမကြခင်မှာလုံးဝပြူကြပစ္စည်းမှာဖြစ်တယ်နော်မကြနိုင်ငံတကာကဖွဲ့စည်းတွေကလည်းပဲအခုလက်ရှိအချမ်းဖက်စစ်တက်ကြီးကိုဆက်လက်ခွင့်ပြုပေးထားခြင်းအားဖြင့်ဒီသာတွင်မတည်ငြိမ်မှုတွေမကဘူးဒီဖက်စစ်အချမ်းဖက်တက်ကြောင့်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲမှုစေတန်မြာတွေနော်ဒီကြားဖြန့် online လိမ့်နိုင်မှုလောင်းကစားအပါဝင်စိုးသွင်းရက်ဆက်တဲ့အကျင့်ဝတ်တွေဒီဖို့ဖို့ကမ္ဘောဒီးယားဖို့ဖို့လက်ထက်1980ကျော်85ကျွန်တော်တို့မွေးဖွားစဉ်ကာလကဖြစ်ခဲ့ပြီတဲ့ရုပ်ဆိုးအကြီးတန်းလာလည်းဖြစ်စဉ်မျိုးကိုမြန်မာပြည်မှာအခုနေထားတိုင်းဆက်လွတ်သွားရင်မာယူမှာလည်းထပ်ဖြစ်လာကြအကြောင်းရှိပါတယ်အမတန်ရုပ်ဆိုးကြီးကျန်တဲ့လူပေါင်းထောင်နဲ့ချီပြီးတော့ဖန်စီပြီးတော့ရဲဆက်ဆက်ခေါင်းဖြတ်တပ်ဖြစ်တာမျိုးတွေရဲဆက်ဆက်တန်းစီဆက်တနဲ့မှုရဲတပ်ဖြစ်တာမျိုးတွေတနည်းအားဖြင့်ဘာလာဟိဒါဟိဒီဆစ်ချောင်းဆိုပြီးတော့ခေါ်ဆုပြီးတော့အမနိကဆစ်ချောင်းလို့ခေါ်ဆုတာမဟုတ်ဘူးဖက်စစ်အကြံဖက်တက်တွေကခေါ်ဆုတာမဟုတ်ဘူးသူတို့ရဲ့လူသားတိုင်းလို့ခေါ်ဆုတာဆိုရင်နော်အဲ့လူသားတိုင်းတော့သူတို့ဘုံကျဲတက်ဖြတ်ဖြစ်တာမျိုးတွေနောက်အခုဆိုရင်နေပြီးတော့စစ်ရုံးဆိုတဲ့ဒီကြီးစစ်စင်ရောက်ကွယ်ကျွန်တော်ပြောလာရှိတချို့တပ်စခန်းကုန်းနေနော်ဒီဟာကုန်းနေတပ်စခန်းကုန်းနေလုံးဝထောက်စစ်လဲစစ်ကူလဲမပေးနိုင်ပြစ်ကူလဲမပေးနိုင်အပေါ်ကလေကျန်းနေပြီးတော့
ဟိုအကူကြီးတွေချပင်းရင်လည်းခက်ခဲရှိတယ်ကျွန်တော်တို့တတော်လိုင်းဘက်ကပဲရိတ်ခါတွေခဲနေရနေကြတယ်နေလည်းမစင်ရဘူးအောက်ကဆက်လက်တွေနဲ့ပွိုင်းတွေပြစ်မှာဆိုလို့အကူလည်းမပေးနိုင်တော့ကျင်းတွေလက်နဲ့ချတော့လက်နဲ့ချတော့ဖိတ်စခန်းကြီးရအဲ့ဒါဆိုရင်မလုပ်လဲဆိုရင်တဲ့ကျင်းတွေလက်နဲ့ချတော့သူတို့လည်းမကင်နိုင်တော့လက်နဲ့တွေအကုန်လုံးသူတို့ကသူဒီကြောင်ပြစ်ရှင်းပြစ်ပြီးတော့အကုန်လုံးစခန်းလုံးအသေးတက်ပလက်လက်နဲ့လည်းလက်နဲ့ကောလူရောပေါ့အပြောက်ရှင်းပြစ်တာပြာပြင်းဘုံတော်ဆိုးရနော်ဟုတ်ဆိုဘုံနည်းပြန်ကျွန်တော်တို့တော်လိုင်းဘက်ကအရှင်မိသွားရင်သတင်းချက်လက်တွေကိုကျွန်တော်တို့ရရှိမယ်သူတို့ရဲ့ဂုံတိတ်ကထိတဲ့သူတို့ရဲ့ဖက်စစ်တက်သုံးတဲ့လက်နက်တွေကျွန်တော်ရသွားရင်မြောက်မီးနဲ့မြောက်ပြန်ချီရမှခံရမှဆိုရတဲ့ကြောင့်လက်နက်ပါဖြည့်ဆည်းဖို့အဲ့တော့ဘာလဲလဲလုံးဝတောက်ခံနိုင်ပြီလားတောက်ခံနိုင်စမရှိတော့ရင်သူတို့စခန်းကိုသူတို့ဘုံကျဲတာအခုဘယ်နှခုရှိသွားလဲဆိုတော့ခုနှစ်ခုရှိသွားတယ်ဟမ်သူတို့စခန်းကုန်းကိုသူတို့ပြန်ဘုံကျဲပြီးအပြောက်ရှင်းပြအဲ့တော့တချို့ကလည်းဘယ်မပြောင်းဘူးဘယ်မပြောင်းကြအောင်လဲညီပေါင်းဆိုနေစိုက်ဝါးတွေလောက်တာမင်းတို့ online ဘက်ကိုတောင်းတော့မင်းတို့တတ်ခံရမယ်ဗျာမင်းတို့ဒီလောက်ကျွန်တော်တို့တွေ့တွေ့နဲ့ကြိုးစုံနေအသက်ရှင်နေကျွန်တော်တို့ပြောပြောရှင်နေတဲ့လူအများကြီးကျွန်တော်တို့တော့ရိုက်ပြနေဒါပေမဲ့ဒါကိုကြောက်ပြီးတော့ဘယ်ပြောင်းရင်လဲငါတို့တတ်ခံရမယ်အသေးခံတော့မယ်ဆိုပြီးတော့မိုက်ကြတာတတဝါတွေကအဲ့တော့ဘာဖြစ်လဲသူတို့ဖက်စစ်တက်မင်း online ရဲ့အမိနဲ့ပဲသူတို့ဘုံကျဲတတ်ဖြတ်ခံရတာသူစခန်းကြီးပေါင်းခုနှစ်ခုရှိပါပြီအဲ့တော့နောက်ထပ်စခန်းကြီးပေါင်း80ဆိုရင်စခန်းကိုဘုံကျဲရနော်သူတို့တက်သူတို့ပြန်နေရင်လည်းပဲဘာနဲ့တူလဲဆိုတော့ကိုမိမာကိုချီခံဟိုအမဲတုံးချီခံရပြီးတော့အမဲတုံးလက်ဟိုင်နဲ့လဲနေတဲ့ကွေးပမာမင်းအွန်လိုင်းကိုခေါင်းဆောင်ပိုင်းတစုဖြစ်လာတော့မှာတော့တေချာနေဖြစ်ပါတယ်အဲ့တော့နောက်ဆုံးလေးနဲ့ဒီကုတ်တော့ပြောဒီနေ့အတွက်နှုတ်ဆက်ရင်ပြောချင်တာကတော့ကျွန်တော်တို့မှာသွေးကြွေးမှာဆွေးနွေးတာမရှိဘူးဆိုတဲ့စကားတွေလေးနဲ့တိမ်နဲ့ကျွန်တော်စဉ်းစားဘူးလို့ပါတယ်ဆွေးနွေးစရာတော့မရှိဘူးတိုးတော့ကမ္ဘာစစ်ကြီးမှာတော့မှအမေရိကန်နဲ့ဂျပန်လောက်နျူကလ িয়ার နဲ့ကျဲခဲ့တဲ့တကယ်မဟာယန်တူတော်ကြီးတွေတော့မှနောက်ဆုံးဆင့်ဇဝဲမှာဆွေးနွေးလက်နက်ချဓာတ်အပ်ပြီးတော့ကဘာစစ်ပြီးခဲ့တဲ့အစင်လာတွေရှိတယ်။ဘယ်စစ်ဘောမှမရှိဘူး။နောက်ဆုံးတော့ထိပ်ပိုင်းတစုအပြောက်ရှင်းခံရတယ်ဟဲ့တလား။ဆက်ပြောပြပြီ။အဲ့တော့ဒူးထောက်ဖို့နေဆက်လိုက်တဲ့အထဲမှာတဲနာကဘာမကြီးမကြတဲ့ကင်ကကွယ်လွန်သွားခဲ့တဲ့ဒီချစ်တဲ့လူပညာရှင်ကြီးတော်မမကြီးဆိုခဲ့ခြင်းလိုပါပဲ။တဲနာပြီးတော့ဘာမကြီးဖြစ်เสียအခြေအနေတွေအများကြီးရှိပါတယ်။ကျွန်တော်တို့ပြည်သူတွေတော်လိုင်းကာလလူတော်လိုင်းကာလအစမှာရဲဆက်ဆက်ဖန်စီနှိပ်ဆက်ရင်းပန်းတပ်ဖြတ်ခံခဲ့ရတဲ့ပေါ်ဒီပေါ်မှာတာဝန်ရှိကျူးလွန်ခဲ့တဲ့ညာဇွဲကောင်တွေဆရာဇွဲကောင်တွေတော့ကျွန်တော်တို့ဘလို့မှဤကန်ခွင့်လွတ်ဇဘွားမှာဆွေးနွေးကြည့်ပြီးတော့မရနိုင်ပါဘူးဥမာအနေနဲ့ပြောရရင်အခုလာရှိုးမျိုးတိုင်းဦးစီးဘုံမူးချုပ်နဲ့ရောက်လာတဲ့တန့်တင်ဆိုးပေါ့ဘယ်ကနေသွားလဲဆိုလို့ရှိရင်ရှမ်းတောင်ဖက်ကဒီဟာတစ်ခုကနေဒီဟာမူကနေရွှေ့သွားတယ်နော်ရှိသွားတယ်တန့်တင်ဆိုးပေါ့ပတ်စဉ်41ကလား42ကလားမသိဘူးဒါပေကျွန်တော်သူ့အကြောင်းတွေစကြောင်းတွေကျွန်တော်လိုက်ထောက်ကြည့်လိုက်တော့ဒီကောင်ကဓာကဆာတို့ပြီမှာဒူးဓာကဆာမူလာလှုပ်ဆင်ကအဲ့ဒီကာလာကမျိုးတော်လိုက်အစားဖြစ်တယ်လူငယ်တွေအများကြီးလက်သုံးချောင်းထောင်လဲဖန်းခံရမတင်ကြရင်လဲဖန်းခံရလူငယ်တွေအများကြီးဖန်းပြီးတော့ပျောက်ကိုတီးကိုလောင်းပြန်မရအများကြီးအလောင်းပြန်ရရင်ရင်ခွဲပြီးသားညာဒါနဲ့စက်ကြောင်းတွေချိတ်ပြလူငယ်ရွယ်လူချင်းလဲပပန်တက်ဒါနွေဒေါ်လာဆောင်းအားလည်းဖြစ်ခဲ့ရနော်ချက်ချင်းပါကင်ထုတ်ပို့နိုင်ငံเจ้าတင်းယာနဲ့ထောင်တဲ့ချီချမ်းအရန်ချမ်းတာပါသူကဘလောက်ရက်ဆက်တဲ့လောရက်ကိုဟစ်တလာโอเคဒါတော့ဝင်းနေမျိုးစင်ပြီပေါ့နော်လိုင်းကျသွားတော့နော်သူဆက်ပြီးတော့မပြောတော့ဘူးနောက်နောက်မှပြန်တင်ပေးထင်ပါတယ်နော်ကဲပြီးတော့ဒီလောက်ပါပဲနော်အဲ့တော့ဒီနေ့မှာတော့ဒီစတားကြီး68ရတော့မှာထွက်ပြေးတဲ့သတင်းရေပေါ့နော်အာချင်းနေကြည့်တယ်ဆိုရင်ပေါ့နော်တော်လိုင်းကြီးဖက်တော်သားတွေကတော့တော်တော်လေးကိုစုံမနိုင်ပြီဆိုတော့တွေ့ရတယ်ပေါ့နော်အေရဲ့လက်တံပြောင်မှုကတော့တကယ်ချီးကျူးစရာပဲပေါ့နော်ဟုတ်ကဲ့အဆုံးနှိကြည့်ပြီးသူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်သတင်းရပုံနဲ့ပြန်တွေ့ကြတာပေါ့နော်အားလုံးပဲ God bless you